ဖြေသုတ်တန်လေးတစ်ခုကိုနားကြည့်အောင်မေကွန်းလေးပုဒ်ကိုအဖြေပေးထားတာဒါကိုယ့်ဘဝနဲ့ဆက်ဆက်ပြီးတော့စဉ်းစားလို့ရတယ်လောကမှာလူတွေအတွက်ပြတ်နိုးဝယ်အကောင်းဆုံးပစ္စည်းဥစ္စာဆိုတာဘာလဲအဲ့ဒီမေကွန်းမေးတာလောကမှာပြတ်နိုးဝယ်အကောင်းဆုံးဆိုလို့ရှိရင်အဖြေမျိုးမျိုးထွက်ချင်ထွက်လာမယ်ဒါတွေကလေတချို့ကလည်းစိတ်ကိုအကောင်းဆုံးလို့ယူဆပြီးစိတ်ကိုမြတ်နိုးတဲ့လူကလည်းစိတ်ကအကောင်းဆုံးတခြားကြောက်တံပရမများတွေကအကောင်းဆုံးရွှေကအကောင်းဆုံးကိုကြိုက်တဲ့လက်ဝဲရတနာတွေအကောင်းဆုံးလို့ဆုံးဖြတ်ကြမှာပေါ့နော်သို့တော့အဲ့ဒီအကောင်းဆုံးဆိုတဲ့အရာတွေဟာတကယ်ရောကောင်းသလားလို့ဘဝနဲ့ဆက်ဆက်ပြီးတော့ကြည့်လိုက်မယ်ဆိုရင်ဘလောက်တန်ရည်ရှိတဲ့ပစ္စည်းပဲဖြစ်ဖြစ်ကဘာမှာတန်ဖိုးအကြီးဆုံးစိတ်ကြီးပဲဖြစ်ဖြစ်လူတွေကနောက်ဆုံးထားပြခဲ့ရတာကောင်းတယ်ဆိုတာအတိုင်းအတာလေးတစ်ခုရှိတယ်သူကအတိုင်းအတာမဲ့ကောင်းတဲ့ဟာမှာပိုကောင်းတယ်အဲ့တော့မြတ်စွာဘုရားကတော့အဲ့ဒီမိကုန်းကိုဘုရားဘယ်လိုဖြေပေးတော့ဆိုရင်ကုသိုလ်ကောင်းမှုပေါ်မှာယုံကြည်ချက်ဆိုတဲ့တရားဆိုတာကုသိုလ်ပဲအဲ့ဒီယုံကြည်ချက်ဆိုတဲ့တရားတရားအကောင်းဆုံးပဲအဲ့တော့မြတ်စွာဘုရားဘာလို့တရားတရားကိုအကောင်းဆုံးလို့ဟောတာတော့ဆိုရင်တရားရှိလို့ရှိရင်ခုနစိတ်မျိုးတွေတစ်ခုမကဘူးအများကြီးရနိုင်တယ်တရားရှိလို့ကုသိုလ်လုပ်လို့ရှိရင်သူကနော်ကုသိုလ်ကောင်းမှုလုပ်သည့်အတွက်ကြောင့်စကြဝဠာမင်းဖြစ်တဲ့အခါဆိုလို့ရှိရင်တကယ်ဗရမ ्या ယရဏကြီးကဘာမှမရှိတဲ့ဗရမ ्या ယရဏမျိုးကြီးတွေပါရောက်လာတယ်လေသူစီရောက်လာတာပဲအကုန်အကောင်းဆုံးပစ္စည်းတွေအကုန်သူစီရောက်တယ်ဘာကြောင့်ရောက်တာလဲဆိုသူဟာတရားတရားရှိတယ်တရားတရားရှိလို့တရားကြောင့်မို့လို့ကုသိုလ်ကောင်းမှုလုပ်တဲ့အခါစကြဝဠာမင်းဖြစ်တယ်ဖြစ်သည့်အတွက်ကြောင့်တမိုးကြီးမားတဲ့ပစ္စည်းတွေမှသူစီရောက်တယ်အဲ့ဒီရှုတော့ကတွေ့ကြည့်လို့ရှိရင်ထိုးပိုင်ဆိုင်နေတဲ့ပစ္စည်းတွေဥမာမဲ့တိုက်တာအိမ်မြေချမ်းခြားစည်းစိမ်တွေပိုင်ဆိုင်တဲ့များပစ္စည်းဥစ္စာတွေဟာတကယ်တော့တခဏလေးပဲကိုသုံးဆွဲခွင့်ရှိတယ်တခဏလေးမှလည်းတိုက်နှလုံးရှိရင်တစ်လုံးပဲနေလို့ရမယ်နောက်တစ်လုံးကဒီတိုင်းပိတ်ထားအောင်ကိုပိုင်တယ်လို့သာပြောတာကားနှစ်စီးရှိတယ်တစ်စီးပဲစီးရနော်ဒီတိုင်းထားရမှာပဲကိုနားမှာကိုသုံးနေတဲ့ဟာတစ်ခုပဲကို့အတွက်တကယ်တမိုးရှိတာကျန်တဲ့ဟာတွေကတကယ်တမိုးမရှိလူတွေပဲစဉ်းစားကြည့်ပတ်စံဘလောက်ချမ်းသာသူ့ကိုနေ့စဉ်ထမင်းကျွေးနေတာပေါ့ကက်မန်နီးကကျွေးနေတာဟုတ်တယ်မဟုတ်လားအိတ်ထဲမှာရှိတဲ့ပတ်စံကကျွေးနေတာလေဘာနဲ့မှသိမ့်ထားတာတွေတို့ရင်းနှီးမြုပ်နှံထားတာတွေတော့သူကျွေးတာမဟုတ်ဒါပေမဲ့ကျွေးနေတဲ့ပတ်စံအပေါ်တဲ့ခုနကနောက်ခံလှုပ်ထားတဲ့ခုခေတ်ပြောရင်ရင်းနှီးမြုပ်နှံထားတဲ့ပစ္စည်းတွေတို့ကိုယ်ထမင်းကျွေးနေတာမဟုတ်တဲ့ပစ္စည်းတွေတို့လူတွေကစိတ်ကအဲ့ဒီပေါ်မှာပို့ပြီးတော့အလေးပေးတယ်ဒါစဉ်းစားကြည့်ရတာပြောတာနော်စဉ်းစားကြည့်ရင်အဲ့နောက်ခံပစ္စည်းတွေပေါ်မှာလူတွေကငါချမ်းသာတယ်ဆိုတဲ့မာမနာလည်းအဲ့ဒီပေါ်မှာတက်တာအဲ့ထဲမှာရှိတဲ့ဒီတမှုတွေဆိုပါစို့ပတ်စံကိုထမင်းကျွေးနေတဲ့ပတ်စံပေါ်မှာလူတွေတလောက်ကြီးဟုတ်တယ်ဖြစ်ဘူးသိမ့်ထားတဲ့ပစ္စည်းတွေပေါ်မှာသွားပြီးတော့မနာတက်နေအဲ့သိမ့်ထားတဲ့ပစ္စည်းတွေကကိုမသုံးသမျှကိုအတွက်မှာတကယ်ကတော့နောက်ခံအနေနဲ့မနတက်เสียလောက်ပဲထားတဲ့သဘောမျိုးဖြစ်နေတယ်ကိုတကယ်နေစဉ်နဲ့အမြလိုအပ်တာတွေကိုဖြည့်ဆွေးပေးနေတာပေါ့ကက်မန်နီးပဲအိတ်ထောင်ထဲမှာရှိနေတဲ့ပတ်စံပဲအဲ့တော့အဲ့ဒီအိတ်ထောင်ထဲမှာရှိတဲ့ပတ်စံကိုတော့လူတိုင်းဟာသိပြီးတော့အလေးနဲ့ကြည့်မထားကြဘူးပေါ့နော်အဲ့တော့လို့ပဲဘုန်းကြီးတွေကဒါပစ္စည်းဥစ္စာပေါ်မှာလည်းပဲကိုယ့်ကိုစဉ်းစားကြည့်မယ်ဆိုရင်တမိုးရှိဆုံးပစ္စည်းဟာဘယ်ဟာဖြစ်တဲ့လဲလို့ရှုတော့မျိုးစုံကကြည့်လိုက်လို့ရှိရင်မြတ်စွာဘုရားရဲ့အဖြေမှတော့တခြားအဖြေတွေကတကယ်အမြဲတမ်းတမိုးရှိတယ်လို့မဆိုနိုင်ဘူးလို့ဘုန်းဘုန်းတော်အဲ့လိုသဘောကျတယ်နော်ခိတ္တခဏလေးတွေကြီးပဲအားလုံးဟာဘာကြီးပဲပိုင်းငွေကြေးတဲ့ဘလောက်ပဲချမ်းသာပြီးရင်ထားသွားကြတယ်အခုပဲလောလောဆယ်ဘုံဘုံတို့သတင်းတွေကြားလိုက်ရတယ်နော်သိဆုံးသွားတဲ့ပုဂ္ဂိုလ်တွေကသူတို့ပိုင်ဆိုင်မှုတွေရှိကြတာပဲရှိကြတာကုန်ထားသွားကြအားရှာနော်ဘာတစ်ခုမှယူဆမသွားနိုင်ကြအောင်အဲ့တော့တဝေကလည်းဖြစ်เสียပေါ့မြတ်စွာဘုရားဟောတဲ့ဟာဒါမှန်တယ်လို့တတ္တိတဝိတ္တ
ပုရိသတ္တသစ္စာလောကမှာအကောင်းဆုံးချီးမွမ်းမှုအကောင်းဆုံးပစ္စည်းဥစ္စာဟာတရားတရားပဲတရားတရားဆိုတာယုံကြည်တယ်လို့ဘာသာပြန်တော့လဲဘုန်းကြီးကသဘောကျတာတော့ကုသိုလ်ကောင်းမှုပေါ်မှာစိတ်ဝင်စားနေတာစိတ်ဝင်စားတာစိတ်ကြည်နူးတာကုသိုလ်လုပ်ချင်တဲ့စိတ်တွေဖြစ်နေတာအဲ့ဒါဟာယုံကြည်ချက်လိုပဲခေါ်ဆုံးဖြတ်ချက်လိုပဲခေါ်တရားဆိုတာဆုံးဖြတ်ချက်ပဲကုသိုလ်လုပ်တဲ့နဲ့လို့ဆုံးဖြတ်တာဒါတရားပဲအမှန်တော့သူ့တော်မို့လို့အဓိမောက္ခလို့တစ်ခါသုံးတယ်ဆုံးဖြတ်တယ်တရားထက်လာပြီဆိုရင်ဒါလုပ်ကိုလုပ်အောင်မယ်မလုပ်လို့မရဘူးဆိုတဲ့တွန်းအားဟာသူ့ဆရာရတယ်နော်ဥပမာနေ့စဉ်တရားထိုင်နေတယ်ဆိုတော့တရားထိုင်ကိုထိုင်အောင်ဆိုတဲ့ယုံကြည်ချက်ကသူ့မှာရှိသူကတွန်းပေးနေသူတွန်းပေးလို့ဝိရိယလည်းပဲလုပ်ပေးရတယ်သူတွန်းအားရှိသည့်အတွက်ကြောင့်အဲ့တော့တတ္တဆိုတဲ့ယုံကြည်ချက်ဒီကုသိုလ်အလုံးကိုဖိတ်ခေါ်ပေးတာဖြစ်တော့ကြောင့်သူရှိလို့ရှိရင်အလုံးပြီးတယ်။သမန်လောကီကိစ္စမှာပတ်စံရှိတဲ့ပုဂ္ဂိုလ်ဟာပစ္စည်းဥစ္စာတွေမျိုးစုံရနိုင်တယ်လို့တရားတရားရှိတဲ့ပုဂ္ဂိုလ်ကလောကမှာရှိတဲ့စိစိမ်ချမ်းသာတွေအစင်မြင့်တဲ့ဘဝတွေအလုံးကိုရောက်နိုင်တယ်လို့ဆိုလို့ဥပမာပဲလူဘဝလူချမ်းသာလည်းရနိုင်တယ်နတ်ဘဝနတ်ချမ်းသာလည်းရနိုင်တယ်စံတရားအထုတ်ပြီးတော့လည်းပဲတရားဥဆောင်လို့ရှိရင်ပြမပြေလည်းဖြစ်နိုင်တယ်နောက်ဆုံးနိဗ္ဗာန်လည်းရနိုင်တယ်ဆိုရယ်ဒီလောကမှာအစင်တန်းမြင်မာတဲ့အခြေအနေတွေအလုံးကိုတရားတရားကရှင်းဆောင်ပြီးလှုပ်သွားတဲ့ကုသိုလ်တရားတွေနဲ့ရနိုင်တာဖြစ်လို့မြတ်စွာဘုရားကတတ္တိတဝိတ္တံပုရိသတ္တသစ္စာလို့ဒီဖြည့်ရှင်းချက်ဒီအဖြေကိုပေးတာဖြစ်တယ်နော်ဒီကတခုတကယ်ကတော့ကိုယ့်ရင်နဲ့နှလုံးထဲမှာတကယ်မှတ်သားထားပြီးငါတို့ထိမ့်သိမ်းရမှာတော့တရားဆိုတဲ့စိတ်ဝင်စားမှုပဲကုသိုလ်ပေါ်မှာဆုံးဖြတ်ပြီးဒါလုပ်ကိုလုပ်ရမယ်အလုပ်ပဲလို့စိတ်ထဲမှာရှင်ထဲမှာဆုံးဖြတ်တာတဲ့တရားဟာအရေးကြီးဆုံးပဲလို့ဒါတို့အတွက်တမိုးချီမာဆုံးကောင်းကျိုးချမ်းသာတွေအလုံးကိုယူဆောင်ပေးမဲ့အမြတ်ဆုံးသောနှစ်သက်စရာကောင်းသောပစ္စည်းဥစ္စာပဲလို့သူတို့ဆိုလိုတယ်ပေါ့နော်နောက်တစ်ခါလူတွေမျက်နှိုးတဲ့ချမ်းသာဒုက္ခလူတွေမျက်နှိုးတဲ့ချမ်းသာဒုက္ခကိုဘယ်သူကပေးနိုင်တော့ကိုလိုချင်တဲ့ချမ်းသာဒုက္ခတွေလောကလူတွေကချမ်းသာဒုက္ခမျိုးစုံလိုချင်ကြတယ်လိုချင်တဲ့အခါဘာလို့ကြတော့ဆိုရင်ချမ်းသာဖို့ပတ်စံရဖို့ကြိုးစားကြတယ်နာမည်ရဖို့ကြိုးစားကြတယ်အမျိုးစုံကြိုးစားကြတာအဲ့လိုကြိုးစားလို့ဒီကြိုးစားမှုကြောင့်ချမ်းသာဒုက္ခတွေမရကြဘူးလားဆိုရပါတယ်ထိုက်တဲ့လျောက်အဲ့ဒီမဲ့ကိုရလာတဲ့ချမ်းသာဟာတခါတခါကျတော့ကျင့်တတ်เสียမကောင်းတဲ့ဟာမျိုးတွေလည်းဖြစ်တတ်တယ်ပေါ့ဥပမာမဲ့အောင်နိုင်လို့ချမ်းသာတာပေါ့ရှင်ပြိုင်ပြီးတော့အောင်နိုင်လို့ချမ်းသာတာဒါလည်းထာဝရချမ်းသာတဲ့ချမ်းသာမျိုးမဟုတ်နိုင်ဘူးသူကခက်တခဏလေးပဲအောင်လုံးလို့ပဲချမ်းသာတယ်အဲ့ဒီရှင်ပြိုင်ပြီးတော့ကိုကြိုးစားလို့ရလိုက်တဲ့ချမ်းမြေရမယ်ဖြစ်ပါပဲဖြစ်ဒီဟာတွေကလည်းတခဏပဲတစ်ချိန်တစ်ခါပဲထာဝရပိုင်ဆိုင်တာမရှိဘူးဘယ်သူမှကမ္ဘာသမိုင်းအာဂတာပဲမှာကြီးပဲပဲမှာကြီးထာဝရပိုင်ဆိုင်ထားတာဆိုတာမရှိဘူးနောက်ဆုံးမှလက်ဆွရှုံးတာအဲ့တော့ကိုလိုချင်တဲ့ချမ်းသာဒုက္ခကိုပေးနိုင်ဆုံးကဘာတော့ဆိုလို့ရှိရင်ကိုယ်တိုင်ကျင့်သုံးတဲ့ကုသိုလ်ကမ္မပဋ္ဌာတရား10ပါးပဲတဲ့ဓမ္မောသူစိတ်တော့ဒုက္ခမဝေတိကိုယ်တိုင်ကသူများတဲ့မတတ်ဘူးရှောင်ကျင်တယ်သူများဥစ္စာမခိုးဘူးသူတော်သားများပြစ်မှားတယ်ဆိုတဲ့အလုပ်ကိုမလုပ်ဘူးဆိုတဲ့ကာယကံကိုထိမ့်သိမ့်တယ်ဝစီကံ၄ပါးကိုထိမ့်သိမ့်တယ်ဘယ်တော့မှလိမ်မပြောဘူးမဆဲဘူးတူနဲ့တူဒီမတည့်အောင်ဂုံတိုက်တာမလုပ်ဘူးအကျိုးမဲ့တဲ့စကားတွေမပြောဘူးဆိုပြီးတော့ဝစီကံထိမ့်လိုက်တယ်တော့နောက်တစ်ခါသူများပစ္စည်းကိုရလို့မှုလောဘမရှိဘူးသူတော်ဘာကိုပျက်စီးစေလို့မှုဒေါသမဖြစ်ဘူးကံကံ၏အကျိုးကိုညင်းပယ်တဲ့မိစ္ဆာဒိဋ္ဌိမရှိဘူးကံကံ၏အကျိုးကိုလက်ခံယုံကြည်တဲ့ဆိုအဲ့ဒီကုသိုလ်ကမ္မပဋ္ဌာတရား10ပါးကိုပြည့်ပြည့်ဝဝကျင့်သုံးလိုက်မယ်ဆိုလို့ရှိရင်အဲ့ဒီကုသိုလ်ကမ္မပဋ္ဌာတရား10ပါးကရယူပေးတဲ့ချမ်းသာဒုက္ခဟာတည်မြဲပြီးတော့အကောင်းဆုံးဖြစ်တဲ့ချမ်းသာဒုက္ခမျိုးကိုရတယ်လောကမှာလည်းအကောင်းဆုံးချမ်းသာရနိုင်နော်ဘဝချမ်းသာဆိုလို့ရှိရင်လည်းဒီချမ်းသာအကောင်းဆုံးပဲဖြစ်တယ်လို့အဲ့ဒီကနေဆင်းပြီးတော့အခြေခံပြီးတော့နိဗ္ဗာန်ချမ်းသာကိုလည်းသူကရနိုင်တာမို့
ရသော်ဗျာကဓမ္မောသူစိန်နောဒုက္ခမဝေတိကိုယ်ကိုယ်တိုင်ကောင်းကောင်းကျင့်သုံးအပ်တဲ့ကုသိုလ်ကောင်းရာတရား7ပါးသည်တရားဝါတွေလိုချင်တဲ့ချမ်းသာဒုက္ခကိုကိုယ်စီကိုဆောင်းယူလာတယ်ဒုက္ခတွေကိုကိုယ်စီယူလာတယ်လို့ဒုက္ခံအာဝဟတိကိုယ်စီကိုသဲလာတယ်ဒါကိုအင်္ဂလိပ်စကားမှာ bring နဲ့ take ဆိုတခြားယူသွားတာ bring ဆိုကိုယ်စီသဲလာတာဒါကိုယ်စီသဲလာတာနော်ဒီချမ်းသာဒုက္ခတွေကိုဘယ်သူကသဲလာတော့ဆိုရင်ကောင်းစွာကျင့်သုံးရတဲ့တရားကနေကိုယ်စီသဲလာမယ်အဲ့တော့လောကမှာကောင်းစွာကျင့်သုံးလိုက်မယ်ဆိုရင်ချမ်းသာဒုက္ခကိုရှုဆောင်ပေးနိုင်တဲ့တရားကဘာလို့ဆိုရင်ကုသကမ္မပရတရား7ပါးလို့မြတ်စွာဘုရားဖြေတယ်ဒါအကောင်းဆုံးဖြစ်လို့မြတ်စွာဘုရားအဲ့လိုဖြေတာเนาะတရားနောက်တစ်ခုကတော့လူတွေရဲ့အယတခံရတာရှိကြတချို့ကအချိုကြိုက်တယ်တချို့ကအချင်းကြိုက်တယ်တချို့ကအဆက်အငံစသဖြင့်အယတာတွေမျိုးစုံခံစားကြတယ်အဲ့ဒီအယတာတွေထဲမှာဘယ်အယတာပဲဖြစ်ဖြစ်တနေ့ကြလို့ရှိရင်တော့ကြိုက်တာကလည်းမကြိုက်တာဖြစ်ရောက်ချင်ရောက်သွားမယ်ကိုယ်ဒုက္ခပေးတာဖြစ်လည်းရောက်ချင်ရောက်သွားနိုင်တယ်ရှားပေါ်မှာခံစားရတဲ့အယတာတွေဟာဘယ်အယတာမှမမြဲဘူးတဲ့အကောင်းဆုံးအယတာဘာလို့ဆိုရင်မှန်သောစကားကိုပြောဆိုခြင်းပဲရှာနဲ့ပတ်သက်ပြီးတော့အကောင်းဆုံးသောအယတာသည်အမှန်ကိုပဲပြောဆိုခြင်းပဲသစ္စာနော်ဝစီသစ္စာဆိုတဲ့အမှန်တရားကိုပြောဆိုခြင်းဟာနှုတ်နဲ့ရရှိတဲ့ထဲမှာအကောင်းဆုံးပဲလို့သက်ဆိုပြသစ္စာဝေတာထုတရံရတနာရှာနဲ့ရရှိတဲ့အရာတွေအားလုံးထဲမှာသစ္စာဆိုတဲ့အမှန်စကားဟာအကောင်းဆုံးပဲလို့ဒီအဖြေကိုဖြေတာဖြစ်တယ်ပေါ့နော်အဲ့ဒါလို့ဒီလောကလူတွေသိချင်တဲ့မေးခွန်းတွေမျိုးစုံရှိတဲ့ထဲမှာမြတ်စွာဘုရားကတရားလမ်းကြောင်းနဲ့မဝေးအောင်တကယ်လဲစစ်မှန်တဲ့အဖြေတွေကိုအဖြေပေးတာပဲဖြစ်တယ်ပေါ့နောက်တစ်ခါလောကမှာလူတွေဟာဘဝမှာအသက်ရှင်ကြတယ်ဘုန်းကြီးတို့တွေလည်းဘဝမှာအသက်ရှင်နေတယ်အဲ့တော့လူတိုင်းဟာဘဝမှာအသက်ရှင်နေကြတယ်အဲ့ဒီဘဝမှာအသက်ရှင်နေတာဟာဘယ်နည်းနဲ့အသက်ရှင်တာကောင်းတယ်လဲစီးပွားတွေအောင်မြင်ပြီးတော့ကုမ္ပဏီကြီးတွေထူထောင်ပြီးအသက်ရှင်တာကောင်းတာလားနော်စီးပွားရေးလုပ်ငန်းကြီးတွေအောင်မြင်ပြီးတော့အသက်ရှင်တာကောင်းသလားပစ္စည်းဥစ္စာတွေအများကြီးပိုင်ပြီးတော့အသက်ရှင်တာကောင်းသလားတကယ်ကို technology သိပ္ပံဆရာကြီးလုပ်ပြီးတော့သိပ္ပံပညာရပ်တွေဖြန့်ဖြူးပြီးအသက်ရှင်တာကောင်းသလားဘယ်အသက်ရှင်မှုကအကောင်းဆုံးလဲဆိုတာကိုဒီမေးခွန်းလေးတက်လာတဲ့အခါကျတော့အဲ့တော့ကောင်းတယ်ဆိုတာဘယ်လိုကောင်းတာလဲနော်သက်ရှင်မှုရှင်ဒီလူတွေကအမျိုးမျိုးရှိတယ်အဲ့သက်ရှင်မှုရှင်ဒီတွေကဘယ်သက်ရှင်မှုကအကောင်းဆုံးလို့စဉ်းစားကြည့်လိုက်ကိုချိုးသူချိုးနှမျိုးလုံးရှိရမယ်သူကကိုချိုးသူချိုးနှမျိုးလုံးရှိရမယ်ကိုချိုးကြည့်လည်းမကြည့်နဲ့သူများကြိုးကြည့်လည်းမကြည့်နဲ့အဲ့တော့ကိုကစီးပွားအောင်မြင်တယ်ဆိုလို့ရှိရင်အလုံးအောင်မြင်မှုတွေဟာအခိုက်အတန့်တခဏများတာဖြစ်တယ်အသက်ရှင်မှုဟာသိသောရနဲ့တပြိုင်နက်ဒီဘဝဒီခန္ဓာဆုံးသက်သွားတဲ့နဲ့တပြိုင်နက်သူ့အတွက်ကဘာမှမရှိတော့ဘူးတလောက်ကြီးမရှိတော့เนาะအဲ့တော့မြတ်စွာဘုရားရဲ့အဖြေကပါတော့ဆိုပညာဖြင့်အသက်ရှင်ခြင်းဟာအကောင်းဆုံးပညာနဲ့အသက်ရှင်နေဆိုတာဘယ်လိုဆိုလိုတာတော့ဘဝမှာနေစဉ်နေတဲ့ထိုင်တဲ့အခါမှာအသိရှိတတိရှိနဲ့တမိုးရှိနေထိုင်တတ်တဲ့ပညာနဲ့စဉ်းစားပြီးတော့အသက်ရှင်တာအကောင်းဆုံးပဲတော့စီးပွားဥစ္စာရှိသည်ဖြစ်စေမရှိသည်ဖြစ်စေဝေကျေတနာကြွယ်ဝသည်ဖြစ်စေမကြွယ်ဝသည်ဖြစ်စေနေ့စဉ်မှာအတိတရားနဲ့အသက်ရှင်တို့ဆိုလိုတာပေါ့နော်အတိတရားမရှိဘဲနဲ့အသက်ရှင်နေတဲ့ပုဂ္ဂိုလ်ဟာပစ္စည်းဥစ္စာတွေတော့ပေါ်ခြင်းပေါ်လိမ့်မယ်တခြားကိစ္စတွေအောင်မြင်မှုတွေရခြင်းရလိမ့်မယ်ဒါပေမဲ့လို့သူ့ရဲ့အသက်ရှင်မှုဟာတန်ဖိုးရှိတာမဟုတ်တော့ဘူးပေါ့တန်ဖိုးမရှိဘူးပေါ့အဲ့ဒါကြောင့်မို့လို့တန်ဖိုးရှိအကောင်းဆုံးအသက်ရှင်မှုရရှိဖို့ရာအတွက်ကြတော့ဘာဟာအရေးကြီးဆုံးလို့ဆိုရင်ပညာဖြင့်အသက်ရှင်ရမယ်ပညာဖြင့်အသက်ရှင်တယ်ဆိုတာကိုဘဝလမ်းကြောင်းကိုယ့်အကူမတိမ်ဆောင်ရအောင်
ထိန်းကျောင်းပြီးတော့နေနိုင်တဲ့အသိပညာတန်မိုးရှိရာရှိကြောင်းကိုလှုပ်ဆောင်နိုင်တဲ့အသိပညာအဲ့ဒီပညာနဲ့နေစဉ်ဘဝမှာအချိန်ကုန်သွားမှဓမ္မသက်ရှင်အကျိုးမြင့်တယ်လို့သူတို့ဆိုတာနော်အဲ့ဒါမြတ်စွာဘုရားဝိတ္တသုတ်ဆိုတဲ့သုတ်တန်တစ်ခုမှာအမေနဲ့အဖြေဟောကြားထားတာဖြစ်တယ်မေးတဲ့ပုဂ္ဂိုလ်ရဲ့မေးခွန်းကိုမြတ်စွာဘုရားကခုလိုဖြေရှင်းထားတာဆိုတော့အလုံးပြန်ပြီးတော့ခြုံလိုက်မယ်ဆိုရင်ဘုန်းကြီးတို့တွေခုလူဘဝအသက်ရှင်နေတဲ့အချိန်မှာငါဒီအကောင်းဆုံးပစ္စည်းဥစ္စာကိုရရှိပြီလားအကောင်းဆုံးပစ္စည်းဥစ္စာဆိုတာတရားတရားပဲငါစီမှာခိုင်မာရဲ့လားဒါကိုစဉ်းစားပြီးတော့မရသေးရင်ရအောင်လုပ်ရမယ်ရရင်လည်းပို့ပြီးတော့တိုးတက်အောင်လုပ်အောင်ပြီးတော့ချမ်းသာဒုက္ခကိုတကယ်ပေးနိုင်စွာရှိတဲ့ကုသိုလ်ကမ္မဗရတရား10ပါးရောငါပြည့်ပြည့်ဝကျင့်သုံးပြီလားဒီအရသာတွေထဲမှာအကောင်းဆုံးအရသာကိုငါရရှိပြီးပြီလားမှန်သောစကားကိုဆိုခြင်းဖြင့်ဘယ်တော့အခါမှမူသာမဆိုဘဲနဲ့မှန်တာကိုပြောဆိုခြင်းဖြင့်အကောင်းဆုံးသောအရသာကိုငါရရှိခံစားပြီးပြီလားဆိုတာအဲ့ဒါတွေစဉ်းစားပြီးနောက်ဆုံးငါအသက်ရှင်နေတာဆိုပါစို့ကိုယ်အသက်ရှင်နေတာလူဘဝရလာတဲ့အခါမှာအနှစ်20အသက်ရှင်နေနှစ်30အသက်ရှင်နေနှစ်40 50 60 80 80ဆိုတာလို့အသက်ရှင်ကြတဲ့တဲ့ပဲကိုယ်အသက်ရှင်တဲ့အချိန်မှာတတိမေးလျော့ပြီးအသိပညာမရှိဘဲနဲ့ဘဝကြီးကိုဖြတ်တန်းလာတဲ့အချိန်တွေကများတော့ငါအခုအသက်ရှင်နေမှုဟာအသိပညာနဲ့အသက်ရှင်တာရောငါမှာဖြစ်ကြလားမဖြစ်သေးရင်ဖြစ်အောင်ကြိုးစားဖို့ဒီနေ့ကနေစပြီးတော့အသိပညာနဲ့အသက်ရှင်အောင်ငါကြိုးစားမယ်လို့ကိုယ်စီနှလုံးသွင်းပြီးကျင့်ကြံကြိုးကိုပွားများအားထုတ်နိုင်ကြပါစေကုန်သတည်း